ဒီ video ကတော့ဒီ slam navigation stack ရဲ့ tuning guide ပါเนาะ tuning guide ဆိုတော့ကျွန်တော်အခုဒီမှာဆိုရင်ဒီ global planner နဲ့ local planner နှစ်ခုရှိတဲ့ထဲက local planner တွေကဒီ dynamic window approach ဆိုတဲ့ algorithm ရဲ့ parameter ကို tuning လုပ်ကြည့်ပါမယ်เนาะဒီ dynamic window approach ကတော့ကျွန်တော်တို့ local plan မှာ dynamic အတားအဆီးကိုရှောင်ရှားမဲ့ algorithm တစ်ခုဖြစ်ပါတယ်เนาะသူကဘာလုပ်တာလဲဆိုတော့သူကเนาะ angular velocity နဲ့ linear velocity တွေကိုသူကတွက်ထုတ်ပေးနိုင်ပါတယ်เนาะအဲ့လိုတွက်ထုတ်ပေးနိုင်တယ်ဆိုတော့ကျွန်တော်တို့ဒီ algorithm မှာကျွန်တော်အခုလေ့လာကြည့်မယ်ဆိုရင်အခုလောလောဆယ်ဒီမှာတော့ max velocity x နဲ့ max velocity y တို့ရှိတယ်အဲ့တော့ velocity ကတော့တကယ်တော့ robot ရဲ့ maximum velocity ပေါ့နော်velocity သိချင်လို့ရှိရင်ကျွန်တော်တို့ကတော့ကိုယ်တိုင်ဖန်တီးတဲ့ robot ဆိုရင်တော့ robot ကိုPWM အပြည့်ပြီးမောင်းကြည့်ပြီးတိုင်းကြည့်လို့ရပါတယ်เนาะပြီးတော့အဲ့တော့ plus tempo တစ်ခုပေါ့ဒါကမီတာတွေပါကျွန်တော် 0.35 meter per second ထည့်ထားတယ်reverse အတွက်တော့ minus ထည့်တာပေါ့เนาะအဲ့ကောင် minimum value လို့ပြောတယ်0 မဟုတ်ဘူး minus ပေါ့y ကတော့မရှိဘူးကျွန်တော်တို့က differential drive robot ဖြစ်တဲ့အတွက် x အတိုင်းပဲတော့မယ်ကန်လာမတော့နိုင်ဘူးเนาะဟုတ်ပြီ x y นี่ကျွန်တော်တို့ထည့်ပြီးပြီဆိုရင်သူ့ရဲ့အရေးပါတဲ့ key လေးတွေကိုကျွန်တော်တို့သွားကြည့်အောင်အဲ့ဒီ DWA planner ဆိုတာလည်းတကယ်တော့ဟိုเนาะကျွန်တော်တို့ global patch ကြီးနဲ့အနည်းဆက်ဆုံးသွားဖို့အတွက် velocity command တွေတွက်ထုတ်တာပါ velocity စုံတွဲတွေပေါ့နော်အတွဲတွေကိုတွက်ထုတ်တာပါအဲ့လိုတွက်ထုတ်ဖို့အတွက်အချိန်တစ်ခုလိုပါတယ်အဲ့ဒီကောင်ကို simulation time လို့ခေါ်ပါတယ်အဲ့တော့ simulation time ကိုကျွန်တော်တို့ကြည့်အောင်simulation time ကဒီမှာဆိုရင် 4.0 ဖြစ်နေတယ် 4.0 ဖြစ်နေတယ်ဆိုတော့tuning guide ထဲမှာဆိုတာကတော့ navigation ဒီ simulation time ကို 2.0 နဲ့ 5.0 ခြားထဲမှာပဲထားတင်တယ်လို့ပြောပါတယ် performance ကောင်းတဲ့ computer ဆိုရင် 4.0 ဒီထားလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်ကဘာလုပ်တာလဲဆိုတော့ဒီ simulation time ကသူကဒီကျွန်တော်တို့ velocity လမ်းကြောင်းတွေတွက်ထုတ်တဲ့အချိန်မှာအဲ့လမ်းကြောင်းတွေကို simulation လုပ်ကြည့်ပါတယ်အဲ့ဒီအတွက်အချိန်မှာဆိုတော့ကတွက်ထုတ်တယ်ဆိုသူကဘယ်လိုပုံစံတွက်ထုတ်လဲဆိုလမ်းကြောင်းတွေ arc ပုံစံတွက်ထုတ်တယ် arc ပုံစံတွက်ထုတ်တယ်ဆိုတော့ကျွန်တော်တို့ကို 4.0 သာထားမှဆိုရင် arc တွေကအကြီးဖြစ်နေလိမ့်မယ်เนาะarc တွေအကြီးဖြစ်နေလိမ့်မယ် computation ကဟိုเนาะအလုပ်လုပ်တာအရင်များမှာပေါ့เนาะ arc တွေအကြီးဖြစ်နေလိမ့်မယ်သွားတာမလှမပါဖြစ်နေနိုင်တယ် 2.0 ထက်ငယ်မယ်ဆိုလို့ရှိရင်လည်းเนาะ performance ကအရင်ကို limit လုပ်ထားလို့ကန့်သတ်ထားသလိုဖြစ်နေပါလိမ့်မယ်เนาะဒီအချိန်လေးမှာပဲ controller frequency အရာเนาะ planner ကခဏခဏ plan ကိုပြန်လုပ်ပြီးတယ်ဘာလို့ပြန်လုပ်ပြီးလဲဆိုတော့လမ်းကြောင်းပြန်ထိမိတာလေလမ်းကြောင်းအသစ်ဒီ local planner ထဲမှာအသစ်ပြန်ထွက်တော့เนาะအခုဒီကောင်ကိုကျွန်တော်ဂျာတန်ဖိုး2နဲ့3နဲ့ဂျာတန်ဖိုးဖြစ်ဆိုတော့2နဲ့4နဲ့ဂျာတန်ဖိုးဖြစ်တယ်ကျွန်တော် 3.0 ပဲကျွန်တော်ပေးလိုက်မယ်ဟောဒီဘက်မှာလည်းကျွန်တော်ဒီမှာလည်းကျွန်တော် 3.0 ပဲပေးလိုက်မယ်ဒါကတော့ကျွန်တော် version နှစ်ခုဖြစ်နေလို့ melodic နဲ့ဒီဘက်က kinetic အတွက်ပါဒါကျွန်တော်ရဲ့ private repo တွေဖြစ်ပါတယ်เนาะအဲ့တော့ 3.0 ပေါ့เนาะဟုတ်ပြီ 3.0 ပြီး 4.7 ဆိုရင်တော့တကယ်ရတော့အဆင်ပြေပါတယ်เนาะအဲ့တော့ velocity sample ဆိုတဲ့ကောင်ရှိသေးတယ် velocity x sample နဲ့ y sample တွေပေါ့เนาะအဲ့တော့ xy direction တိုင်း sample ဘယ်နှခုယူပြီးတွက်မလဲဆိုတဲ့ဟာပါเนาะပြီးတော့ vth sample လည်းရှိသေးတယ်เนาะ vx sample နဲ့ vy sample နဲ့ vth sample ပေါ့ဒီ vth velocity sample ကတော့ကျွန်တော်တို့ vx sample ထက်ကိုကြီးတင်တယ်လို့ပြောပါတယ်ဘာဖြစ်လို့လဲဆိုတော့ straight သွားတဲ့အတိုင်း robot ကတက်သွားတဲ့ဆိုင်ရင်เนาะ rotate ဖြစ်တဲ့ position ကပို့ပြီးတော့ခက်ခဲပါတယ်ဒါကြောင့်မို့ပါအဲ့တော့ vy ကတော့เนาะ vy ကတော့ differential drive ဖြစ်တဲ့အတွက်ကြောင့်တစ်ခုပဲလိုရတယ်